ရာသီဥတုပိုမြင့်ခြင်းနဲ့လျှက်စက်မီလုံလောက်စွာများရှိခြင်းတို့ကြောင့်ဝန်လမြိုင်မြို့အပါအဝင်မြို့ပြင်းတဲ့အတွင်းနေရာအနှံ့အပြားမှာတောက်သုံးရီရှာပါပြက်လက်ခြင်းနဲ့ကြုံတွေ့နေရတယ်လို့ဒေသခံပြည်သူတွေနဲ့တောက်သုံးရီဘေးဝေလူဒဏ်ပေးနေတဲ့ပရိုက်တာအရေးပေါ်လူမှုကွန်ရက်စိအဖွဲ့ထံမှသိရပါတယ်။ယမန်နစ်ကတကြံကာလလုံမှသာတောက်သုံးရီရှာပါမှုနဲ့ကြုံတွေ့နေရပေမဲ့အခုနှစ်မှာတော့မက်လာဇန်ပိုင်းကလည်းတောက်သုံးရီပြက်လက်မှုနဲ့ကြုံတွေ့နေရတယ်လို့ဝန်လမြိုင်မြို့ရှေ့မြိုင်သီရိရက်ကွတ်မှပြည်သူတို့ကပြောကြားပါတယ်။၎င်းကမနစ်ကရေဆဲစီလောက်ပါတဲ့ရေကတစီကို6000ပေးရတယ်ဒီနှစ်တော့8000ကနေ1000ကျပ်အထိပေးပြီးဝယ်သုံးနေရတယ်အဓိကကလက်စင်မီမလာတော့ရေမတင်ရဘူးအဲ့ဒီတော့ရေကိုဝယ်သုံးနေရတဲ့သဘောပါပဲလို့ပြောကြပါတယ်မော်လမြိုင်မြို့မှာမြို့ပေါ်ရက်ကွက်တချို့နဲ့တာယာအေးရက်ကွက်ရွှေမြိုင်သီရိရက်ကွက်ဇေယသီရိရက်ကွက်ဇေယတဲ့ဇေယနှစ်အပိုင်းတွေဈေးကြုံရက်ကွက်စန်းချင်းအင်းဝိုင်းရက်မူပုံရက်ကွက်အစရှိတဲ့နေရာတွေမှာတောက်သုံးရီလိုအပ်ချက်တွေရှိနေတဲ့အပြင်စာတင်သားတန်ကားတော်အများပြားရှိတဲ့စာတင်တိုင်းကြီးတွေတရားစခန်းတွေမှာလည်းတောက်သုံးရီလိုအပ်ချက်တွေရှိနေတယ်လို့တောက်သုံးဖြန့်ဝေလူဒန်းပေးနေတဲ့ပရဟိတအရေးပေါ်လူမှုကွန်ရက်စိအဖွဲ့များထံမှသိရပါဗျ။တကြံကာလအပြီးနေတွေမှာတောက်သုံးရီရှာပါမှုနဲ့ကြုံတွေ့လာရတဲ့အတွက်တကြံပီးရနဲ့တောက်သုံးရီများလိုက်လံဝင်းကလူဒန်းပေးနေကြောင်းဘဘဝင်းရက်စကျူမှကိုဘဘဝင်းကပြောကြားပါဗျ။၎င်းကအဓိကကတကြံပီးသွားတဲ့အချိန်ကစလို့နေတွေမှာတောက်သုံးရီရှာပါမှုပြဿနာကြုံတွေ့လာရတာပေါ့နော်အဓိကကမြို့ပေါ်တချို့ရက်ွက်တွေမှာလျှက်စင်မီပြတ်တော့ရေတင်လို့မရတာတွေရေပေးဝေးစနစ်တွေကလည်းလျှက်စင်မီမရတော့အချိန်မီရေမပို့နိုင်တဲ့အတွက်ကြောင့်ရေအချို့နေရာတွေမှာကတော့ရေရင်းရေကန်တွေခန့်ချောက်သွားတဲ့အတွက်တောက်တုံးရေပြက်လက်လာတာတွေဖြစ်လာတာပေါ့လို့ပြောကြပါရစ်ရမန်နစ်ကလည်းမော်လမြိုင်မြို့ပေါ်မှာရှိတဲ့ရက်ွက်အချို့မှာတောက်တုံးရေရှာပါပြက်လက်မှုနဲ့ကြုံတွေ့နေရပါမယ်လေအခုနှစ်မှာတော့ရေပြက်လက်မှုဟာပုံမဆိုးရလာတယ်လို့ဆိုကြကြောင်းနဲ့ရာသီဥတုပူပြင်ပြီးလျှက်စင်မီရရှိချိန်နဲ့ပေါ့တဲ့အတွက်ကြောင့်လေတောက်သုံးရီအခက်ခဲဖြစ်ကြရတယ်လို့သိရကြောင်းကိုပိုပိုဝင်းကဆိုပါတယ်။မော်လမြိုင်မြို့မှာအထရံမြေရေတင်စီမံကိန်းရှိပါတယ်။ရှင်နတ်တော်ဆဲရှိတယ်။ကင်းမွန်ခြုံကန်ကြီးရှိတယ်ပေါ့။အဲ့ဒီစီမံကိန်းတွေကရေပေးဝင်မှုစနစ်တွေကိုပုံမကောင်းမွန်တဲ့ပလန်လေးတွေရေးဆွဲတဲ့လို့ယူဆပါတယ်။ဘာကြောင့်လဲဆိုတော့ရေကိုအချိန်နဲ့တိတိကျကျလေးပေးဝေစေချင်ပါတယ်။လက်ရှိရေပေးဝေတဲ့အချိန်မှာလည်းရေကြတာနေလာတယ်။အချို့နေရာတွေမှာကလျှက်စင်မီလာမှရေကိုတင်လို့ရတဲ့အပိုင်းတွေရှိတယ်။ရှည်လာတာကလည်းနေလာတယ်ရှည်လာတဲ့အချိန်မှာလျှက်စစ်မီမလာတော့ရေကုန်မတင်လိုက်ကြရဘူးအဲဒီတော့ရေမရကြဘူးအဲ့လိုအခြေအနေမျိုးတွေလည်းရှိနေတယ်လို့သိရပါတယ်မလမြိုင်မြို့ကိုရေပေးဝင်နေတဲ့စီမံကိန်းတွေရှိနေပေမဲ့တောက်သုံးရီအခက်ခဲတွေဖြစ်နေတာမျိုးကအဆင်မပြေပါဘူးဒါကိုစနစ်တကျလေးဖြစ်အောင်စီမံလုပ်ဆောင်တင်တယ်လို့အကြံပြုချင်ပါတယ်လက်ရှိတောင်ဝိုင်းလမ်းမှာစီပင်ကရေတိုင်လေးလှုပ်ပေးထားတယ်အဲ့ဒီနေရာကနေရေရရှိနေတဲ့အတွက်ကြောင့်လေကျေးဇူးတင်ပါတယ်လို့ကိုပိုပိုဝင်းကဆက်လက်ပြောကြားပါတယ်ထို့အပြင်မွန်ပြည်နယ်ကြိုက်တုံမြို့နယ်ဘီလင်းမြို့နယ်တထောင်မြို့နယ်ပေါင်မြို့နယ်ကြိုင်မယောမြို့နယ်ချောင်းဆောင်မြို့နယ်မူရုံမြို့နယ်တံပြည့်စရဲမြို့နယ်နဲ့ရေမြို့နယ်အတွင်းမှာရှိတဲ့ဒေသတော်များများမှာလည်းတောက်သုံးရီရှာပါပြက်လက်မှုတွေနဲ့ကြုံတွေ့နေရကြောင်းနဲ့မြန်မာနိုင်ငံမိသက်တပ်ဖွဲ့နဲ့ပရဟိတအရေးပေါ်လူမှုကွန်ရက်ကဲစိအဖွဲ့တွေကရေအခက်ခဲဖြစ်နေတဲ့ပြည်သူတွေထံကိုတောက်သုံးရီတွေလိုက်လံဝင်းကအလှူဒန်းပေးလျက်ရှိကြောင်းလည်းသိရပါဗျ။